I don't print styleမျိုးနဲ့ကျွန်တော်ထုတ်ပြီးအချိန်မှာဒီချက်ကဘယ်လိုထုတ်လဲဆိုတော့ multiple line ကို print ထုတ်ပြနော်အဲ့တော့ဆရာ new ခေါ်လိုက်မယ် left Python ဆရာ number 3 လို့တက်လိုက်ပါနော် number 3 ဘယ်လိုတက်မလဲဆိုတော့ဆရာဟောမှာယူ LTI multi line printing နော် multi line print လို့ပဲဆရာရေးလိုက်အဲ့တော့ဆရာတို့ဟိုh ပေါ့နော်ဆရာတို့ h is equal to ဆရာ variable h ကိုသုံးမယ်ပြီးဆရာကပါလဲ string ဆရာ h အသေးလေးကိုထည့်တယ်ပြီးဆရာ variable y ကိုသုံးမယ် string ကြိုက်တာရေးတယ်ဆိုတဲ့သဘောတော့ h အကြီးကိုဆရာသုံးလိုက်တယ်သုံးပြီးဆရာပါရေးမှလဲဆိုတော့ print ဆိုတာရေးမယ်အဲ့တော့ဆရာ print sorry print ဟုတ်ပြီ print ရေးပြဆရာဘာလုပ်မှာလဲဆိုတော့ print ကိုဘာလုပ်မှာလဲ multiple line ဆိုတော့ဆရာတို့ကဟုတ်ပြီနော် multiple line ကိုယူမယ်ဆိုရင်ဆရာဘယ်လိုယူရလဲဆိုတော့ multiple line တွေကိုယူခြင်း double quote 3ချိန်ဒါမှမဟုတ် single quote 3ချိန်နော်မျက်တောင်ဖွင့်ပိတ်နှစ်ခုပါတယ်3ခါရေးဟုတ်ပြီနော်အဲ့တော့ဆရာအဲ့ကောင်ရေးပြီးတော့ဆရာနောက်တစ်ချောင်းကိုဆင်းလိုက်တယ်စပြီးပါရေးလဲဆိုတော့ဟိုမှာ this is ဆရာပါရေးမလဲဆိုတော့ this is h ပေါ့နော် this is h ဆိုပြီးတော့ဆရာတော့ဝင်လေးကိုသုံးမယ်ဟုတ်ပြီနော်နောက်တစ်ခုကတက်တစ်ချက်ခုံးမယ်ဆိုတော့ have a look ပေါ့နော်အားရလို့ have a look တခြားကြည့်နော် တခြားကြည့်ရလို့တစ်ချက်ကြည့်ပေါ့ have a look ပြီးဆရာပါရေးမလဲဆိုတော့တစ်ချက်ခုံးမယ်ဆရာတော့ဝင်လေးထည့်ရေးမယ်ပြီးဆို look again ပေါ့နော်နောက်တစ်ခါထပ်ကြည့်လို့ဆရာပြောပါရတော့ပေါ့နော်ပြီးဆရာပါရေးမလဲဆိုတော့အဲ့လိုရေးပြီးပါဆိုမှဆရာကဒီနေရာမှာ dot ထည့်ပြီး forဒီ dot format ပါလေ h ကောမှာဆရာ y ထည့်ပြီး h ကောမှာ y ထည့်ပြီးဟုတ်ပြီ y ထည့်လို့ဆိုတော့ဆရာတကယ်တက်တစ်ချက်ဒီလိုရေးလိုက်မယ်နော်တကယ်ဆရာ print လုပ်တာကဒီပါနော်ဒါတော့ပုံမှန် string နဲ့ရေးတယ်လို့ပုံမှန်ဆိုရင်ဆရာတို့ကဒီလိုရေးပေါ့နော်ဒီလိုရေးတယ်ဟုတ်ပြီနော်ပြီး dot form အဲ့ဒီသဘောပါပဲနော်ဒါပေမဲ့ဒီမှာတစ် line နဲ့မဟုတ်ဘူး line တွေအများကြီးရေးတယ်ဆရာဒါကို run ပြမယ်ပေါ့နော်အဲ့တော့ right click run multi line ဆရာဖြေပါရမလို့ဒီလိုလေးရမယ်နော်ဒီရေးထားတဲ့အတိုင်းလေးပဲရမယ်အဲ့တော့ဆရာတို့ကဒီမှာဆရာတော့တစ်ခုထည့်လိုက်တယ် run ပြနော်အဲ့တော့အများကြီးတော့ထူးခြားခြားမရှိပါဘူးเนาะဒီကောင်ကတော့နောက်တစ် line ဆင်းတယ်ဆိုတဲ့အဓိပ္ပာယ်ပေါ့เนาะဒီ backslash ကိုထည့်ခြင်းအဖြစ်အဲ့တော့ဆရာတို့ multi line တွေကိုရေးခြင်း multi line print ရေးခြင်းဒီလိုရေးလို့ရပါတယ်ဟုတ်ပြီเนาะအဲ့တော့ backslash ပါခြင်းမပါခြင်းကဆရာတို့နောက်တစ်ကြောင်းဆင်းခြင်းမဆင်းခြင်းဆိုတဲ့အဓိပ္ပာယ်ဟောဆောင်ပါတယ်အဲ့တော့ဆရာတို့ကrun ပြမယ်ပေါ့နော် backslash ဟုတ်ပြီနော် backslash ပါခြင်းမပါခြင်းဆရာတို့ပုံမှန်ဆိုရင်ဒီကောင်ကိုဆရာ comment လုပ်မယ်ဆို control slash ဟုတ်ပြီနော်အဲ့တော့ဒီကောင် backslash မပါဘူးပါတယ်ပေါ့နော်အဲ့ case လေးကိုပြောပြအဲ့မှာဆိုရင်ဟုတ်ပြီဒီကောင်ကိုဆရာဖြုတ်လိုက်မယ်ပြရပြမယ်နော်ဒီမှာအဖြစ်ပေါ်တဲ့ဟာတစ်ချောင်းဆင်းပြီးမှပေါ်တာ ਨੇ နော်တစ်ချောင်းမဆင်းခင်ပေါ်တာ ਨੇ ဒါမျိုးလေးကွာခြားပါတယ် backslash ပါခြင်းမပါခြင်းအဲ့တော့ကိုယ်ဆင်းပြီးသလိုလုပ်လို့ရပါတယ်အဲ့တော့တကယ်လို့ဒါဆရာတို့ကဒီကိစ္စကိုဆရာဒီမှာဆိုရင်ဆရာဒီမှာဖြုတ်ပြနော်ဟုတ်ပြီနော်အဲ့တော့ဘာဖြစ်လဲဆိုပုံမှန်ရေးတယ်နော်ပုံမှန်ဒီလိုရေးရဆိုရင်ဒီနေရာကိုသူမသိတော့
နော်ဒီနေရာကိုသူအဲ့ဒါပြလိုက်မယ်အနီ line ကြီးပေါ့နော်အဲ့တော့ဆရာ brush လိုက်ခံကြည့်လိုက်မယ်ရရနော် brush လိုက်ခံလိုက်လေအနီ line ကြီးပဲသူကမပြည့်စုံဘူးပေါ့နော်ရေးဝင်ရေးနေမပြည့်စုံဘူးဒီလိုမျိုး triple times 3ကနဲ့ရေးမှာပြည့်စုံနေမယ်အဲ့တော့ multiple line အနေနဲ့ထုတ်ချင်တယ်ဆိုရင် triple line လေးနဲ့ထုတ်ပေးဖို့လိုအပ်တယ်ပေါ့နော်အဲ့တော့ဒါကိုကြည့်ရအဖြစ် multiple line printing လုပ်နိုင်မယ်လို့တော့ပြောနေပါတယ်နောက်ဗီဒီယိုကိုဆက်ကြည့်မယ်ဆိုရင်ကျွန်တော်တို့ subscribe လုပ်ထားဖို့တင်တော့ပါတယ်အားလုံးကျေးဇူးတင်ပါတယ်